ော်တို့အနေဒီအဖွဲ့ဝင်တွေအားလုံးပြောပြပမာနေဘူးလို့ပြင်ပမာပြင်ပထန်အောင်ရေတော့ကျွန်တော်တို့2012ခုဒီဒီလာပြရဲ့ဒါပြရွေးကောက်ပွဲအောင်နိုင်ရည်ကျွန်တော်တို့ရဲ့အန်ဒီရဲ့အောင်ပြီးတမန်မှတ်မှုချပါ